နင်းငွေနေမွေးသူအားလုံးမင်္ဂလာပါ2024မေလ15ရက်ကနေ21ရက်တွင်တည်ရှိနေတဲ့ကာလဟာထူးခြားတဲ့ကံပြောင်းလဲတဲ့တိုးတက်မှုတွေကိုရရှိမယ်ရပိုင်ခွင့်တွေလက်ဝဲပြန်ရမယ်ကာလတကြာဆိုင်ငံထားတဲ့လုပ်တွေပြန်လည်ပြီးတော့ဆောင်ရွက်ဆင်ပြေမယ်ငွေကြေးပေးယူကိစ္စလုပ်ငန်းကိစ္စတွေမှာထူးခြားသောကံပြောင်းလဲတဲ့တိုးတက်မှုလေးတွေဖွင့်ပြီးရပိုင်ခွင့်တွေပြန်ရမယ်ခရီးကံကောင်းမယ်15ရက်နေ့မှာခရီးဥစ္စာဘဝကံအလုံးစုံတက်လန်းရှိအောင်လုပ်နိုင်တဲ့ကံဖွင့်သောနေ့တစ်ခုဖြစ်တယ်16ရက်နေ့မှာစကားမတီးတဲ့သူတွေနဲ့တွေ့နိုင်တယ်ဒါပေမဲ့အလုံးနေတာဘဝနေတာထူးခြားစွာဆင်ပြေမယ်19ရက်နေ့ကတော့ကံမြမာခြင်းလူရပြည့်စုံခြင်းဘဝတိုးတက်ခြင်းရဲ့နှစ်သာရကိုရရှိတယ်။ဆက်ရှိရဲ့နေ့မှာယက်တီချက်သင့်တဲ့လောကန်ခြင်းတို့ရဲ့ကောင်းသောအကျိုးပေးမှုနဲ့တိုးတက်မှုတွေရရှိမယ်။19ရက်နေ့မှာရန်တိုက်ခံတဲ့ရှင်ပြည်လောရမယ်လူယုံဒုက္ခပေးတယ်။ဝေချီရဆုံးတတ်တယ်။20ရက်နေ့ကတော့ဥတီချက်ပြောင်းပြီးလုပ်ငန်းတိုးတက်မယ်လူမျိုးွယ်အကျိုးပေးတယ်။ဘဝကံတက်လန်းပေါ်မယ်။21ရက်နေ့မှာခရီးကိစ္စပြောင်းလဲကိစ္စတွေဆောင်ရွက်ပြီးထင်ရှားတဲ့တိုးတက်မှုနဲ့အောင်မြင်မှုတွေကိုဆောင်ရွက်အကျိုးပေးမဲ့နေထားရှိပြီးတော့ကံမြမားတဲ့နေထားတွေကိုရပါလိမ့်မယ်။တနင်္ဂနွေနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္လာကြာသာပတိမွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်မယ်။နှစ်ခုကိုယ်ကနန်းနေ့အကျိုးပေးပါတယ်။အဖြူစိမ့်မီကိုအပြာထုကိုဝှက်ပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါလေ။ကောင်းသောကံကြမ္မာများရစေရန်တို့ကအဖြူရောင်ပန်းဝင်လေတွေဖျားကတ်လူရင်းလောရဆူတောင်းခြင်းပြုပေးပါကျေးဇူးတင်ပါတယ်နင်းလာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ15ရက်ကနေ21ရက်နေ့တောတွင်မှာရေမှန်းချက်တရားမြင်မယ်လောရပြည့်စုံမယ်ဘဝတွတ်တက်မယ်မိကောင်းဆွေကောင်းထောက်ကူရမယ်ချက်ချင်းဆုံးပြတ်ပြီးရှေ့တို့လောကခြင်းတွေရဲ့ကောင်းသောအကျိုးကျေးဇူးကိုရမယ်အလောကံကံကောင်းခြင်းဘဝကံမြင့်ခြင်းရှိမှကြအောင်မြင်ခြင်းနဲ့ဘဝရည်ရွယ်ချက်တိုးတက်ခြင်းတို့ကိုစနစ်တကျဖော်ထုတ်နိုင်တဲ့ကာလတစ်ခုဖြစ်ပါတယ်။အရာရာပြည့်စုံခြင်းနဲ့တိုးတက်ခြင်းတို့ကို15ရက်နေ့မှာကြုံမယ်။16ရက်နေ့မှာရှင်ပြိုင်မှုအောင်မြင်ခြင်းဘဝကံမြင်မှခြင်းကိုကြုံမယ်။19ရက်နေ့မှာရန်နောက်ချက်များပြီးမှအလိုရှိရာပြည့်စုံမယ်။အတိုက်ခံတဲ့ရှင်ပြီးမှအဆင်ပြေမယ်။19ရက်နေ့ကတော့အလုံးစုံကောင်းခြင်းနဲ့တိုးတက်ခြင်းတွေဆက်တဲ့ရရှိပြီးတော့အတိုက်ခံတရားလုံးကြုံပြီးမှအဆင်ပြေမယ်18လုံးလုံးလျားလျားကောင်းခြင်းကံနဲ့အဆင်ပြေမှုရဲ့နှစ်သာရကိုရမယ်19ရက်နေ့မှာပစ္စည်းပြောက်တတ်တဲ့ငွေကြေးကုန်ကြပြတတ်တဲ့20ရက်နေ့မှာအရာရာအတိုက်ခံတဲ့ရှင်ပြီးလောရမယ်အခက်နဲ့ကြုံပြီးမှအဆင်ပြေမယ်21ရက်နေ့မှာပေါ်လာတဲ့ခွင့်ရေးတွေကိုလက်တွေ့သုံးချပြီးဘဝအောင်မြင်မှုတိုးတက်မှုတွေအစဉ်စဉ်ဖန်တီးနိုင်ခြင်းနဲ့တိုးတက်ခြင်းတို့ကိုကြုံတွေ့နိုင်ပါတယ်ကြာသာပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးမယ်တနင်္လာသောကြမွေးသူတွေဒုက္ခပေးတတ်တယ်369ကနန်းနေအကျိုးပေးတယ်အပြာရောင်ပန်းရောင်နှုတ်နေအောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်အောင်မြင်မှုကိုရယူနိုင်ပါတယ်ကောင်းခြင်းကံကြမ္မာများရစေရန်အိမ်မှာရှိနေတဲ့ဝါတူအဟောင်းတွေရှာဖွေဆွံ့ပြစ်လိုက်ပါကောင်းခြင်းကံတွေရလာပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ15ရက်နေ့ကနေ21ရက်နေ့အတောအတွင်းမှာအရာရာသင့်လွင်နေလိမ့်မယ်လုံလဆလုပ်ငန်းတွေပဲမယ်လဲတွေ့ကြုံရတဲ့အကြောင်းအရာတွေဟာအချောင်းရသစ်တွေပေါ်လာတဲ့စိတ်ကူးတွေကလည်းငကုန်းနဲ့မတူဘူးရဲရဲတင်းတင်းကိုယ့်ရဲ့စိတ်ကူးသစ်တွေကိုလက်တွေကောင်ထဲဖောက်ရမယ်တခါမှမလုပ်ဘူးဘူးတွေ့ကြုံမရှိဘူးဆိုရင်ပို့လို့ပါအဲ့လိုမျိုးလုပ်ကပို့ပြီးတော့အချိုးရှိမှသေးကြတယ်ချက်ချင်းဆုံးပြတ်ပြီးရှေ့တိုးလို့ဘာမှဝန်လေးနေစရာမလိုနှာခါတွေးရင်တော့မှနှောက်နှေးသွားလိမ့်မယ်15ရက်နေ့အရာရာကံကောင်းခြင်းချိုးပြခြင်းနဲ့တိုးတက်ခြင်းရဲ့နှစ်သာရအပြည့်ဝရတယ်16ရက်နေ့ခရီးကံလုပ်ငန်းကံဘဝကံတိုးတက်မှုကိုကြုံမယ်19ရက်နေ့မှာငွေရေးကြေးကိစ္စလူကိစ္စအဆင်ပြေမယ်17ရက်နေ့မှာအပြိုင်ဆိုင်အားလုံးကိုကြော်ပြီးဘဝတိုးတက်မယ်19ရက်နေ့မှာတော့ထိမ့်ချုပ်ပြီးလောအဲ့ဒီနေ့မှာစကားမှားတဲ့ဂတိပြတ်တဲ့သူတွေနဲ့တွေ့တတ်တယ်သူတို့ကိုယုံရင်ကိုရှိမှာအကုန်လုံးစိတ်နှောင့်ယှက်ဖြစ်သွားမယ်20ရက်နေ့မှာပ
ပြဿနာဟောင်းတွေပြန်ဖြေရှင်းနိုင်တယ်အတိုက်ခံအလုံးကိုကြော်ပြီးဘဝတိုးတက်၂၁ရက်နေ့မှာမမျော်နေမဲငွေဝေမဲမထင်မှတ်ပဲလှုပ်တာအဆင်ပြေမဲပြိုရွယ်သူတွေအထူးစံပွက်မယ်ဒီကာလအတော်တွေမှာတနည်းလာရင်ကဗုဒ္ဓမွေးသူတွေကောင်းကျိုးပေးပြီးတော့ကိုယ့်အပေါ်မှာကောင်းလိမ့်မယ်ဒီကာလအတွင်းတနည်းကတွေစနေနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်တင့်ငါကိုယ်ကနေနေကြိုးပေးတယ်အဝါပြာနုနေအောင်နေသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်မှုအောင်မြင်မယ်အဝါရောင်ပန်းဝင်ဖျားတင်ပြီးလိုရာဆုတောင်းလိုရာပြည့်စုံမယ်ကျေးဇူးတင်ပါတယ်ဗုဒ္ဓမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ15ရက်ကနေ21ရက်နေ့တော်တွင်ဟာပျော်ရွှင်စရာကောင်းတယ်စိတ်ချမ်းသာစရာကောင်းတယ်တော်တော်ကိုခက်ခဲခဲကြတဲ့အအောင်မြင်မှုလေးတွေရလာမယ်ကာလတန်ကြာပြိနေလည်းကြောင့်ကလုံးပြန်ပွင့်လာမယ်ပြင်းပြောင်းစရာမရှိဘူးထင်တဲ့အကြောင်းအရာလေးတွေဖြစ်အောင်လုပ်ကြိုင်နိုင်လာလိမ့်မယ်ပျော်ရွှင်သူတွေစံပွင့်မယ်လုပ်ငန်းလုပ်သူတွေမှာအလုံးမှဂျုံနေတဲ့ခက်ခဲတွေကျော်လွှားပြီးတော့စိတ်ဆန္ဒရှိသလိုဆောင်ရွက်နိုင်တဲ့အနေထားကောင်းကိုရမယ်ငွေကြေးပေးယူကိစ္စမှာဖြစ်တဲ့ကိစ္စလည်းပြည့်လဲသွားမယ်15ရက်နေ့ကတော့ရာရာကောင်းခြင်းနဲ့တွတ်တက်ခြင်းတွေလွှမ်းတယ်16ရက်နေ့မှာပြီးဆိုးကန်ဒီကြမှာဂရီးပြတ်တဲ့သူနဲ့တွေ့လို့အလုတ်ချုပ်ရပ်တန့်လိုက်ရလိမ့်မယ်19ရက်နေ့မှာမထင်မှတ်ပဲငွေဝင်မယ်အကျန်စီအောင်မြင်မယ်ဘဝတွတ်တက်မယ်ကံမြမခြင်းကိုကြောက်မယ်18ရက်နေ့မှာရန်တိုက်ခံနေဝင်းရန်နေတဲ့ဂျာရီကထိုးဖောက်ပြီးလောက်ကင်ကအောင်မြင်သွားလိမ့်မယ်19ရက်နေ့ကတော့ကိုယ့်ရဲ့လုံသမျှကြံသမျှရေဝသမျှထိုးတော့ပပရှေတိုးဆောင်ရသမျှအထူးအောင်မြင်မယ်ကံတော်ကောင်းလိမ့်မယ်20ရက်နေ့မှာတော့ရတ္တန်တဲ့လူတွေပြန်လဲစတင်ခြင်းဆိုင်းကန်တဲ့လူတွေပြန်လဲစတင်နိုင်ခြင်းကာလတန်ကြာပျောက်နေတဲ့ပစ္စည်းပြန်ရှာတွေ့ခြင်းဒါကြီးကြောင့်မယ်21ရက်နေ့ကတော့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့လုပ်ကန်ခြင်းတို့ရဲ့ကောင်းသောအကျိုးဆက်နဲ့တွတ်တက်မှုကိုရမယ်တပတ်တာအတွင်းတင်းလာတော့ကြာရင်ငါနေဝိသုတွေနဲ့ပေါင်းပြီးတော့လှုပ်တာတွေအကျိုးပေးမယ်သူတို့ကိုယ်ကောင်းကျိုးပေးလိမ့်မယ်သာသာရင်းနဲ့စနေနေမွေးသူတွေကိုယ့်ဒုက္ခပေးတတ်တယ်6 5ခုကနန်းတွေအကျိုးပေးတယ်အပြာရောင်နီရောင်နို့နီရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါနှင်းစီနီကိုယ့်နှီးပါးမှာထားပြီးတော့အလှဆင်းလိုက်ပါထူးခြားတဲ့ကံတွေကိုယ့်ထံရောက်လာပါလိမ့်ကျေးဇူးတင်ပါတယ်သာသာပတိနေမွေးသူအားလုံးမင်္ဂလာပါ2024မေလ15ရက်ကနေ21ရက်နေ့အတွင်းထူးခြားသောကောင်းခြင်းကံတွေပေါ်ပေါက်မယ်ဒီဖြစ်ရက်တွေကပြီးခဲ့တဲ့အပတ်ထဲနဲ့ဆက်နေတယ်15ရက်နေ့အဝင်ထိပြီးခဲ့တဲ့အပတ်ရဲ့အကြောင်းအရာလေးတွေကထင်ရှားစွာပေါ်လာပြီးတော့15ရက်နေ့တည်းကိုလုံလုံလည်လည်စပြောင်းတဲ့နေ့ရက်နေ့စပြီးတပတ်တာအတွင်းမှာထူးခြားတဲ့သံမန်နဲ့မြင့်မားတဲ့ကောင်းသောဖြစ်စဉ်တွေနဲ့တိုးတက်တဲ့အကြောင်းအရာတွေကပေါ်ထွန်းလာနိုင်မယ်ကိုယ်ပိုင်ရည်တည်ချက်နဲ့လုပ်ငန်းတွေဆင်ပြေမယ်15ရက်နေ့မိုးလင်းလာတဲ့ကောင်းသောကံနဲ့တလန်းတည်င်းကောင်းကိုမနဲ့စင်နံမတိုင်ခင်ချရမယ်16ရက်နေ့နေ့တန်တိုင်းခွဲကျော်တိုင်းနဲ့အသွားလာနေတိုင်းကျဆက်ရန်နဲ့ရှင်ပြီးလှုပ်ပြီးတော့အောင်မြင်လာမယ်19ရက်နေ့ဝေးကြီးကံလုံငန်းကဘဝကံထူးထူးခြားခြားတွတ်တက်မယ်17ရက်နေ့မှာရန်တိုက်ခံနဲ့ရှင်မယ်ပြီးအောင်မြင်သွားမယ်ဘဝလမ်းကြောင်းတလန်းရှိမယ်19ရက်နေ့မှာကိုယ်ပိုင်ရည်တည်ချက်နဲ့လုပ်ကံမှုအကျိုးပေးလိမ့်မယ်20ရက်နေ့ဘဝလမ်းကြောင်းသစ်နဲ့တွတ်တက်မှုသစ်တွေကျော်မယ်21ရက်နေ့မှာရာဒီကွင်းတခုကနေတခုကူးပြောင်းတဲ့ကံကြမ္မာအခွင့်အရေးတွေကောင်းကင်နက်ခတ်ကြုံသလိုကိုယ်ကံကြမ္မာလည်းပြောင်းလဲမှုလမ်းကြောင်းသစ်တွေပေါ်မှာအပြည့်အဝရောက်ရှိသွားလိမ့်မယ်တပတ်တော်ကာလအတော်တွင်းမှာဇာသပတိနေဗုဒ္ဓနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာတောက်ကြနေမွေးသူတွေဒုက္ခပေးတတ်တယ်သုံးခုကိုယ်ကနန်းနေအကျိုးပေးတယ်အညိုရောင်ပြာရောင်မိခိုးရောင်တို့ကိုဝတ်ပြီးအလိုရှိရာကိစ္စတွေကိုဆောင်ရွက်ပါကောင်းခြင်းကံကြမ္မာများရစီရလုံကအိမ်မှာရှိနေတဲ့ကိုဘူးကိုကွယ်အဟောင်းနဲ့ဆွံ့ပြစ်လိုက်ပါယေရှုတင်ပါတောက်ကြနေမွေးသူအလုံးမင်္ဂလာပါ2024ခုနှစ်မေလ15ရက်ကနေ21ရက်နေ့အတွင်းမှာခရီးကိစ္စအစဉ်ပြင်မယ်လူမျိုးခွဲအကျိုးပေးမယ်ငွေကြေးကံကောင်းမယ်ဘဝတွတ်တက်မယ်ရည်မှန်းချက်အောင်မြင်မယ်အတိုက်ခံကြတလန်းတွေဖန်တီးပြီးတော့အောင်မြင်မှုစစ်စစ်ကိုရရှိသွားမယ်ရှင်မန်းထားတဲ့လက်တွေအကုန်လုံးကတထက်တည်းတော့ကျနေလိမ့်မယ်ကိုလိုလာတဲ့ပို့ပြီးတော့အစဉ်ပြေတဲ့ကံတွေပေါ်လာနိုင်မယ်9ရက်နေ့မှာကောင်းသောကံတွေတိုးတက်ခြင်းတွေလွှမ်းမိုးနေတယ်16ရက်နေ့မှာရတ္တန်တဲ့လူတွေအစဉ်ပြေပြီးတော့ငွေကြေးလက်လာပါကံကောင်း19ရက်နေ့မှာနှောင့်နှေးကြံ့ကြပြီးမှအစဉ်ပြေမှုကိုရနေ့တနင်္လာ12မိနစ်ကျော်ရင်တော့ကောင်းသွားမှာပဲ16ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချရွေးဖို့အတွက်အကျိုးရှိလိမ့်မယ်။
19ရက်နေ့လူမျိုးခွဲလူမျိုးကြားကြိုးပေးခြင်းရှိမယ်20ရက်နေ့မှာအပြိုင်ဆိုင်အလုံးကိုကြော်လာပြီးထုတ်တက်ပြီးတော့21ရက်နေ့မှာရန်နောက်ဆက်တင်တဲ့ထိတဲ့ရင်ဆိုင်ရတတ်တယ်ဒီကလအတော်တွင်မှာဇာသပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းကြိုးပေးပြီးတော့တနင်္လာတောက်ကြမွေးသူများကြောင့်စိတ်နှောင့်ရှက်လေးတွေရှိတာကိုတော့သတိရှိရမယ်နှစ်ခုကိုကနန်းနေ့ကြိုးပေးတဲ့အဖြူရောင်အစင်းရောင်နှုတ်နေရောင်တို့ကိုသုံးဆွဲပြီးတော့ကောင်းချင်းကံကြမ္မာရဲ့အနှစ်သာရကိုရနိုင်တယ်ပန်းအဖြူသုံးဖွင့်ဖျားကတ်လူပြီးလောရဆူတောင်းမှာဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024မေလ15ရက်ကနေ21ရက်နေ့တော်တွင်မှာမူလညီမနာနဲ့လက်တွေ့ကွက်ဟမယ်အပြောင်းရှအကုန်ကြများတတ်တဲ့လုပ်ငန်းဟောင်းတွေရပ်ပြီးသစ္စာမယ်အကြံသိညီမချစ်သည့်တိဆောင်ရွက်နိုင်တယ်ဥတီလိုက်တိုင်းတိုက်ခန့်ရှိမယ်ပြီးမှအစိုးမဲမှာအောင်မြင်မယ်15ရက်နေ့ကတော့အတော်တန်ကိုစိတ်ပင်ပန်းလူပင်ပန်းဖြစ်ရမယ်16ရက်နေ့မှာတော့ပြဿနာတွေရေးချသွားမယ်19ရက်နေ့မှာငွေကြေးရပိုင်ခွင့်အဟောင်းတွေပြန်ရသလိုပြဿနာဟောင်းတွေလည်းပြန်ဖြေရှင်းရနိုင်မယ်18ရက်နေ့ကတော့ငွေကြေးဥစ္စာဒဏ္ဍာရီဖွံ့ဖြိုးမှုကောင်းမယ်19ရက်နေ့အလုံးစုံကံကောင်းခြင်းနဲ့ဆင်ပြေခြင်းရှိမယ်20ရက်နေ့ရန်တိုက်ခံတဲ့ရှင်ပြီးလောက်21ထူးခြားတဲ့ကံကောင်းခြင်းနဲ့တိုးတက်ခြင်းကြောင့်မယ်22ရက်နေ့မှာအခက်အခဲအဟောင်းတွေအကုန်လုံးဖြစ်ရှိမှုအသင့်ဖြစ်နေတဲ့ကံကို21ရက်နေရာနေစပြီးကြုံတွေ့ရလိမ့်မယ်ဒီကာလအတော်တွင်မှာတနင်္ဂနွေအင်္ဂါဇာသပတိမွေးသူတွေကောင်းကျိုးပေးပြီးတော့တောက်ကြစနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်တွေဖြစ်တတ်တယ်နှစ်ခုကိုကနန်းနေအကျိုးပေးတယ်အဖြူရောင်ဆင်းရောင်မီးခွန်းရောင်နေနဲ့အဆုံးချပြီးလိုရာကိစ္စဆောင်ရွက်ပါတည့်ရွက်စိန်တွင်ကိုတည့်ရွက်ကိုအမွှေးနှံသာပြန်ပြန်ပြီးသူနဲ့ဆောင်ပေးပါထူးခြားစွာကောင်းလာပါလိမ့်ကျေးဇူး